ရုတ်တရက်ဆိုသလိုရေထဲကနေရေသူမတကောင်ပေါ်လာပါတယ်ကတ်ဆက်မရှိနေတဲ့အဖိုးကတော်လေးထိတ်ခါသွားပြီးကြောက်စာတစ်ခုရဲ့နောက်ကမှအမြင်ပုံလိုက်ရတယ်သူကရေသူမကသူ့ကိုမတွေ့ပါစေနဲ့လို့စိတ်ကတည်းကတို့ဆူတောင်းနေမိတာပေါ့ဒါပေမဲ့ရေသူမကတော့လူသားရဲ့အနံ့ကိုရတော့ပုံရပါတယ်သူကအဖိုးကိုပုံတည်တဲ့ကြောက်ဆောင်စီကိုပြရှိတ်ထိုးပြေးဝင်လာတဲ့အဖိုးကတော့ခံကောင်းထမစားတဲ့ရေသူမရဲ့အကြီးကိုရှောင်တိတ်နိုင်ခဲ့ပါတယ်အဲဒီအချိန်မှာပဲရေထဲကနေနောက်ထပ်ရေသူမတကောင်ထပ်မံပေါ်လာခဲ့တယ်ဘာကြောင့်မှမသိပေမဲ့အဲဒီရေသူမတကောင်ကတကောင်နဲ့တကောင်ကြီးစတဲ့လက်ခိုက်ကြပါတော့တယ်အဖိုးကတော့ဒီကျုံဆက်တဲ့နေဝင်ကိုကြည့်ရေကုန်စိတ်လောက်ရှာနေမိတာပေါ့ဒါပေမဲ့မထင်မှတ်ထားပဲသူရဲ့နောက်ဘက်မှာလီတာကျူးဆိုသူရုတ်တရက်ပေါ်လာခဲ့တယ်လီတာကျူးရဲ့စီစဉ်တဲ့အဖိုးကိုခင်ဗျာဘယ်တော့တောင်လက်သွားတယ်ဆိုရင်ကြောက်တဲ့ကြားတဲ့ဒိုးလုံးရွှေရွှဲပြီးတုံးသွားရတယ်အဖိုးကိုစီကနေဒဏ္ဍာရီလိုက်သူမတွေကိုမြင်ခဲ့ရတယ်ဆိုတဲ့တဲ့ကိုကြားတာတယ်လီတာကြီးကချက်ချင်းသူတို့ကန်းဆက်ကိုရောက်လာပါတော့တယ်အဲဒီအချိန်မှာပဲပြည်သားယူတွေကစူးပတ်လာပြီးရေသူမတကောင်ဟာရေထဲကနေဝုန်းကနေထွက်လာတော့မဲရှင်တွေကိုသူမြင်လိုက်ရတယ်လီတာကြီးကအတင်းဆောက်တယ်ပြီးရေသူမကိုအပန်တက်ခတ်ဖို့ပြင်လိုက်ပါတယ်ဒါပေမဲ့ရေထဲကနေထွက်လာတဲ့သူကရေသူမမဟုတ်ပဲသူ့ရဲ့အဖေဖြစ်နေတာကိုတွေ့လိုက်ရတယ်သူတို့တရားစကားပြောနေကြတော့မှပဲကြောက်စရာကောင်းတယ်သွားဆွဲနေတဲ့ရေသူမတကောင်ဟာရေထဲကနေဝုန်းကနေခေါ်ထွက်လာပါတော့တယ်ခံလုံးကျင်တော့သူ့ဖော်ပြသူကလက်မျက်ရှိမျက်ရှိတာကြောင့်သူ့ကိုအနောက်မြောက်ဘက်စီလှုပ်ပြပြီးကြတဲ့တိုင်းနိုင်တယ်ဒါပေမဲ့ဘေးရနေရကမပြီးသေးပါဘူးနောက်ဆုံးကျန်နေတဲ့ရေသူမတကောင်ကသူတို့ရှိရာစီကိုအရှိဟုန်နဲ့ကူးခတ်လာနေပါပြီ